ဒီနေ့အတွက်သတင်းကြီးချက်ကိုတင်ဆက်ပေးပါမယ်။အမေရိကန်ပြည်အောင်စုကထောင်ထဲချီတဲ့တပ်တွေကိုအရှေ့လယ်ပိုင်းဒေသကိုထပ်မံစေလွတ်ကောင်းစေလွတ်မဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့ဖက်ဒရယ်စစ်ဌာနချုပ်တာဝန်ရှိသူတွေကအင်ပီတော်မှာဒီကနေ့အစီအခံတင်ပြမယ်အကြောင်းအစိုးရတာဝန်ရှိသူတွေကပြောပါတယ်။တဲ့အင်အားတိုးမြင့်စေလွတ်ဖို့အလဲပိုင်းဒေသဆိုင်ရာအမေရိကန်စစ်ဌာနချုပ်ကတောင်းခံခဲ့ပြီးတဲ့နောက်အင်ပီတော်မှာတင်ပြမှာဖြစ်တဲ့အကြောင်းအမည်မဖော်လိုသူအစိုးရတာဝန်ရှိသူတွေကိုကိုးကားပြီးတော့သတင်းတွေမှာဖော်ပြခဲ့တာပါ။ကာကွယ်ရေးအတွက်နောက်ထပ်တပ်အင်အားတွေ၊ပေးထရက်ဒုံးတွေနဲ့စစ်သင်္ဘောတွေထပ်မံစေလွတ်ဖို့တောင်းဆိုထားတဲ့အတိုင်းအပြည့်အဝပေးမလားမပေးဘူးလားဆိုတာတော့မသေးချာသေးပါဘူး။နျူကလ িয়ার နဲ့တမန်ရိုးကြထိပ်ဖူးတက်နိုင်ပြီးတော့အကွာအဝေးကီလိုမီတာ 1,500 ထိသွားနိုင်တယ်လို့ဆိုတဲ့ပဲ့ထင်းဒုံးတစ်ခုကိုအောင်မြင်မြင်ဆက်သက်ပြည့်လွတ်နိုင်ကြတယ်လို့ပါကစ္စတန်ကပြောဆိုလိုက်ပါတယ်။ဒီကနေ့ပြည့်လွတ်လိုက်တဲ့ရှဟင်းတူးလို့နာမည်ပေးထားတဲ့တလက်ပြစ်ဒုံးဟာအာရေဗျပြည်လယ်ထဲကိုကျရောက်ခဲ့တယ်လို့စစ်တပ်ပြောခွင့်ရကဆိုပါတယ်။နိုင်ငံရေးမဟာဗျူဟာလိုအပ်ချက်တွေကိုအပြည့်အဝစွမ်းဆောင်နိုင်တဲ့မစ်ဆိုင်းတုံးဖြစ်တယ်လို့လည်းပြောပါတယ်။အင်ဒီဂျင်အိန္ဒိယနိုင်ငံနဲ့စီးရီးတင်းမာနေချိန်မှာပါကစ္စတန်ကအခုလိုမစ်ဆိုင်းတုံးစံတက်ပြလွတ်လိုက်တာပါ။မြန်မာနိုင်ငံမှာရောက်နေတဲ့ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးဖီလီပိုဂရန်ဒီဟာရခိုင်ပြည်နယ်ခီးစင်တွင်မှာဝင်ကြီးချုပ်အပါအဝင်ပြည်နယ်အစိုးရတာဝန်ရှိသူတွေဒုက္ခသည်တွေနဲ့တွေ့ဆုံပြီးတော့ဒေသတွင်းကအခြေအနေတွေကိုတွေ့ဆုံဆွေးနွေးမေးမြန်းခဲ့ပါတယ်။ကုလသမဂ္ဂမဟာမင်းကြီးရဲ့ UNHCR ကုလသမဂ္ဂဖွံ့ဖြိုးရေးစီစဉ် UNDP တို့နဲ့မြန်မာအစိုးရကြားသဘောတူထားတဲ့နားလည်မှုစာကျွန်းလွှာအကောင့်ထဲပေါ်ရင်းနဲ့တက်တန်းတူရင်နေရစုခွာသူတွေပြန်လည်လက်ခံရေး NDC ကပ်ပြားရဲ့အကျိုးရလဒ်တွေကိုကြေကြေပြန့်ပြန့်သိရှိနိုင်ရေးတိုက်ပွဲဆောင်လူတို့ရဲ့အရေးနဲ့စစ်ဆောင်စခန်းတွေပိတ်သိမ်းနိုင်ရေးကိစ္စတွေကိုဆွေးနွေးခဲ့တဲ့အကြောင်းမြန်မာနိုင်ငံခြားရေးဝန်ကြီးဌာနကဒီကနေ့မှသတင်းထုတ်ပြန်ခဲ့ပါတယ်။သတင်းကြီးချက်ကိုတင်ဆက်ပေးခဲ့တာပါ။